မြားဝရီမြို့တောင်ဘက်မှာရှိတဲ့ဩလီဘျူဟာကုန်းကို KNDO တပ်ရင်း၈နဲ့ဖက်ဒရယ်ဝင်းဒရုန်းတပ်ဖွဲ့တို့ကတဲ့ဒရုန်းနဲ့ဘုံးကျဲတိုက်ခိုက်လိုက်တာ122မမဟာဝိဇာအမြောက်ပျက်စီးပြီးတော့လက်နက်များစွာထိခိုက်ခဲ့တယ်အဲ့ဒါသမားရဲ့အကျွေးဘုရားတို့ပြည်သူတွေမှတ်မိလားမသိဘူး1948ခုနှစ်ဇန်နဝါရီ4ရက်နေ့မှာလွတ်လပ်ရတယ်လွတ်လပ်ရပြီး6လပဲကြာသေးတယ်1949ခုနှစ်မှာဘာဖြစ်လဲပြည်တွင်းစီကြီးအကြီးကြီးဖြစ်တယ်ကရင်ဘာဘာစစ်ပွဲကြီးအကြီးကြီးဖြစ်တယ်အဲ့တော့ပြည်တွင်းစီကြီးအကြီးကြီးဖြစ်တော့ကရင်တွေကလက်နက်အင်အားကောင်းတယ်အင်္ဂလိပ်တွေကကရင်တွေကိုတကယ် Royal Family စစ်တပ်ကြီးနိုင်ငံတကာ International စစ်တပ်ကြီးဖြစ်အောင်သူတို့ကိုထူထောင်ပေးခဲ့တာအင်္ဂလိပ်ကကရင်တွေကိုမြောက်စားခဲ့တာမင်းတို့ကရင်တွေတိတ်ယိုးသားတယ်ကွာတနေ့မင်းတို့ကရင်တွေကိုဗမာတွေအနိုင်ကျင့်ကောင်းကျင့်လာနိုင်တယ်အဲ့ဒီကကြာမင်းတို့ကရင်တွေအောက်မကျအောင်မင်းတို့ကို Royal Family International Army စစ်တပ်ကြီးဖြစ်အောင်မတို့လေ့ကျင့်ပေးခဲ့မယ်ထူထောင်ပေးခဲ့မယ်ဆိုရင်ကရင်တွေကိုအင်္ဂလိပ်ကမြောက်စားခဲ့တော့ကရင်တွေကလက်နက်ခဲယံစစ်အင်အားအင်မတန်မှကောင်းတယ်အင်မတန်မှကောင်းတယ်အဲ့တော့ကုန်းကုန်းပြောလိုက်ရင်စကားကိုအနှစ်ချုပ်ပြောလိုက်ရင်ကရင်တွေကတနိုင်ငံလုံးကိုအကုန်သိမ်းပလိုက်ပြီကရင်တွေကတနိုင်ငံလုံးကိုအကုန်သိမ်းလိုက်ပြီ1949ခုနှစ်မှာတနိုင်ငံလုံးအကုန်ပြောင်းသွားပြီဘယ်နာပဲကြံတော့လဲဆိုရန်ကုန်မြို့လေကောင်လေးပဲကြံတော့တယ်အဲ့ဒီခေတ်တုန်းကရန်ကုန်ဆိုတာကစုလီနဲ့ရွှေတဂုံဖះအနီးတစ်ဝိုက်ကိုရန်ကုန်မြို့လို့ခေါ်တာရန်ကုန်မြို့ကကျင်ကျင်လေးသေးသေးလေးလေးခွားနဲ့ပြည့်ရင်တော့မှဟိုဘက်ဒီဘက်ထုတ်ချင်းပေါက်လောက်တဲ့အနေထားဆုလေဘုရားနဲ့ရွှေတဂုံဘုရားအနီးတစ်ဝိုက်ကိုဒါရန်ကုန်မြို့လို့ခေါ်တယ်အင်းစိန်တို့ခဝဲကျန်တို့ကဒါအင်းစိန်တို့ခဝဲကျန်တို့ကတက်တက်မင်္ဂလာတို့တို့ကတက်တက်ဘာမှမဆိုင်ဘူးရန်ကုန်နဲ့အဲ့တော့ဦးနုအစိုးရတို့နေဝင်းစစ်တပ်တို့ဟာရန်ကုန်မြို့တည်တည်လေးကိုပဲပိုင်တော့တယ်အဲ့တော့နိုင်ငံတကာကသူတို့ကိုပြောင်းလောင်ပြီးခေါ်ကြတဲ့သတင်းစာတွေလေဒီယိုတွေကပြောင်းလောင်ပြီးခေါ်ကြတယ်ရန်ကုန်အစိုးရရန်ကုန်မြို့လေးတည်တည်ကျဉ်ကျဉ်လေးကိုပဲပိုင်တော့တဲ့အစိုးရဖြစ်တဲ့အတွက်ကြောင့်ရန်ကုန်အစိုးရအဲ့ဒီအချိန်မှာဒီဦးနုတို့နေဝင်းတို့ကိုကဲတင်လိုက်တာဘသူတွေမှတ်လို့တော့ဟိုတို့ချင်းနေရခိုင်နေကချင်နေကကဲတင်လိုက်တာချင်းစစ်တပ်တွေကချင်စစ်တပ်တွေရခိုင်စစ်တပ်တွေကဒီဦးနုတို့နေဝင်းတို့ကိုစစ်ကူပေးလို့တာလင်ကရင်တွေကိုစစ်နိုင်ခဲ့တာမဟုတ်ရင်စစ်ရှုံးသွားပြီကရင်တွေကိုဘယ်သူမှစစ်မနိုင်ဘူးအဲဒီတော့ကရင်တွေကစစ်အင်ဟာအကောင်ဆုံးပဲအရေးချင်းလဲပြေဝါတယ်ပေါ့နော်အဲဒီမှာချင်းနဲ့ရခိုင်ကချင်တွေကနေဝင်းတို့ဘက်ဦးနုတို့ဘက်ကနေဝင်ပြီးစစ်ကူပေးလိုက်တဲ့အတွက်ကြောင့်ကရင်နေကစင့်ကလျာဖြစ်သွားတယ် KNU KNDO တွေကစင့်ကလျာဖြစ်သွားတယ်အဲ့ဒီမှာပို့ဆိုတာကအင်္ဂလိပ်ခက်ကကြံနေခဲ့တဲ့ဟာဝိဇာအမြောက်ကြီးဟာဝိဇာဆိုတာဘုန်းဘုန်းတို့ပြည်သူတွေမျက်စိနဲ့မြင်အောင်ပြောပြရင်နှစ်ပိန်းကားကြီးပေါ်မှာတင်ထားတဲ့အမြောက်ကြီးအဲ့ဒါကိုဟာဝိဇာအမြောက်ကြီးလို့ခေါ်တယ်တခါတလေလဲလေးဘိန်းကားပေါ်မှာတင်တာရှိတယ်မမြင်ဘူးယင်ဂူကဲမှာရိုက်ရှာကြည့်လိုက်ဟောင်ဝိဇာဆိုပြီးတော့သူကဒီလိုပြည်တွင်းစစ်တွေမှာအနီးကပ်တိုက်ပွဲတွေမှာအင်မတန်မှအသုံးဝင်တဲ့ဒါအမြောက်ပေါ့ဗျာ122အမြောက်လို့ခေါ်တာပေါ့အဲ့ဒီအင်္ဂလိပ်လက်ထက်ကကြံနေခဲ့တဲ့ဟောင်ဝိဇာအမြောက်ကြီးကိုမင်္ဂလာတုံးလက်နက်တိုက်မှာတွားပြီးတော့ပြန်ပြင်ဆင်လိုက်တာအဲ့ဒီဟာဝိဇာအမြောက်ကြီးအကောင်းကြီးတိုင်းရှိနေသေးတယ်။ဟောအင်္ဂလိပ်လက်နက်တွေဆိုတော့အကောင်းကြီးပေါ့အင်္ဂလိပ်လက်ထက်ကကြံနေခဲ့တယ်မသုံးတော့တယ်အဲ့ဒီဟာဝိဇာအမြောက်အဟောင်းကြီးကိုတခါတည်းပြန်ပြင်ဆင်လိုက်တာအကောင်းကြီးဖြစ်သွားတယ်အ
အဲ့ဒါကိုတပြည့်စီလို့ပေးတယ်တပြည့်စီလို့ပေးလိုက်တာဒီကနေ့ရန်ကုန်စစ်သမိုင်းပြတိုက်တဲ့မှာအဲ့ဒီဟောင်းဝဲစာအမြောက်ကြီးရှိနေသေးတယ်ရှိနေသေးတယ်ဆိုတော့အဲ့ဒီတပြည့်စီလို့ပေးရတဲ့ဟောင်းဝဲစာအမြောက်ကြီးနဲ့ဒါအေးစိန်ခဝဲချံဦးစက်ကိန်ကျောင်းအဲ့ဒီမှာအဲ့ဒီဟောင်းဝဲစာအမြောက်ကြီးတပြည့်စီကြီးနဲ့ကရင်တွေကိုအရေးနှိတ်အောင်စစ်နိုင်ခဲ့တယ်။ဒါကြောင့်ကရင်တွေဘာကြောင့်စစ်ရှုံးခဲ့တာလဲဆိုရင်အဲ့ဒီဟောင်းဝဲစာအမြောက်ကြောက်ကြောက်ပဲစစ်ရှုံးခဲ့တာ။အဲ့တော့တမိုင်းပါရှိတယ်။ဒါကြောင့်1946ခုနှစ်အင်းစိန်တိုက်ပွဲခဝဲကြံတိုက်ပွဲကရင်ဗမာတိုက်ပွဲအဲ့ဒီတိုက်ပွဲကြီးကိုဘယ်အရာကအဆုံးဖြတ်ပေးခဲ့တာလဲဆိုရင်122မမဟောင်းဝဲစာအမြောက်ကြီးကအဆုံးဖြတ်ပေးခဲ့တာအဲ့ဒီဟောင်းဝဲစာအမြောက်ကြီးကြောက်ပဲနေဝင်းတို့ဥနုတို့စစ်နိုင်ခဲ့တာဗျာဒါကံကောင်းတာပေါ့နော်နောက်တစ်ခုကချင်းတက်မရောရခိုင်တက်မရော KIA တက်မရောချင်းတက်ကချင်းတက်မရောတွေကစစ်ကူပေးခဲ့တာဒါလည်းပါတာပေါ့နော်ဒါကြောင့်ဟိုးလွန်ခဲ့တဲ့နှစ်ပေါင်း80ကျော်တုန်းကကရင်တွေကိုအဓိကစစ်ရှုံးခဲ့တဲ့လက်နက်ပြောပါဆိုရင်122မမဟောင်းဝဲစာအမြောက်ပဲဒီကနေ့မြဝတီတောင်ဘက်မှာရှိတဲ့ဟောလီဗျူဟာကုန်းမှာထားထားတဲ့အဲ့ဒီဟောင်းဝဲစာကို KNDO ဒါတိုင်းရှင်းနဲ့ဖက်ဒရယ်ဝင်းတို့ကဒရုန်းနဲ့ပုံကျဲလိုက်တာအဲ့ဒီဟောင်းဝဲစာအမြောက်ပျက်စီးသွားတယ်ဟောင်းဝဲစာအမြောက်ပျက်စီးသွားတယ်အခုဝေါ်လီမှာပျက်စီးသွားတဲ့ဟောင်းဝဲစာအမြောက်က1946ခုနှစ်တုန်းကဒီအင်းစိန်တိုက်ပွဲမှာတုံးခဲ့တဲ့ဟောင်းဝဲစာအမြောက်မဟုတ်ဘူးနော်အင်းစိန်တိုက်ပွဲမှာတုံးခဲ့တဲ့ဟောင်းဝဲစာအမြောက်ကရန်ကုန်စစ်သမိုင်းပြတိုက်ခဲမှာသူတို့အမတ်တရနဲ့တင်ထားပြီးသွားပြီတုံးမေးဟာတော့အခုဝေါ်လီမှာဒီဝါကုန်းမှာထားထားတဲ့ဟောင်းဝဲစာအမြောက်ကဒီကနေ့အသစ်ပေါ့ဗျာအသစ်ပေါ့လက်နဲ့အသစ်ပေါ့ဆိုတော့တဖုံဖုံစဉ်းစားမိလိုက်တာပေါ့နော်ဩကရင်နေဟာ1946ခုအင်းစိန်တိုက်ပွဲမှာတော့ကဒီဟောင်းဝဲစာအမြောက်ကြောင့်เนาะတပြည့်စီကြောင့်သူတို့စစ်ရှုံးခဲ့ရတာကဲဒီကနေ့ဟောလီမှာရှိတဲ့ဖြူဟာကုန်းမှာရှိတဲ့အဲ့ဒီဟောင်းစာအမြောက်ကိုသူတို့ပြန်ပြီးဖြတ်စည်းလိုက်နိုင်တာဒီဒါတမိုင်းရဲ့အကျွေးပဲတမိုင်းရဲ့အကျွေးပဲအဲ့ဒါဘုန်းဘုန်းတို့တော်တော်လေးတိုက်ဆိုင်နေတယ်ဒါကြောင့်ကရင်တိုင်းရင်းသားတွေရဲ့ကိုစားဖိုးကအင်မတန်မှဝမ်းသာတယ်ဒါဒီကနေ့အင်မတန်မှလည်းတိုက်ဆိုင်တယ်1946ခုနှစ်တုန်းကကရင်ဗမာတိုက်ပွဲအင်းစိန်တိုက်ပွဲကြီးမှာအဓိကစစ်ရှုံးခဲ့တဲ့ဟောင်းဝဲစာအမြောက်ကြီးကိုဒီကနေ့ဟောလီဗျူဟာကုန်းမှာပြန်လည်ပြီးတော့ဖြတ်စည်းပစ်လိုက်နိုင်တာဒီဒါຫນွေဥတော်လည်းရင်မကြခင်ပြီးဆုံးနိုင်တဲ့အတိတ်နမိတ်အောင်မြင်မှုလို့ဘုန်းဘဝယူဆတယ်ကရင်ရဲ့ရှုံးကြွေးကိုဒီကနေ့ပြန်ဆက်လိုက်နိုင်ပြီဆိုပြီးတော့ဒါဘုန်းဘုန်းတို့အောင်လံလွင့်ထူနိုင်တဲ့အတိတ်နမိတ်လို့လည်းပဲယူဆတယ်ပေါ့နော်ဒါကြောင့်အရန်ကောင်းတယ်ပေါ့ဗျာအရန်ကောင်းတယ်ပေါ့နောက်တစ်ခုကရန်ကုန်တိုင်းတပ်တွင်းသကြံတွေကိုတဲ့ရကောပါရှိတဲ့ PDF တွေက short tight ဒုံးတွေနဲ့အခန့်ကြိုးဆိုသွားမယ်ဆိုပြီးတော့ဒါရန်ကုန် PDF တွေကချိန်ချောက်တာမဟုတ်တော့တကယ်လောက်တာတော့တကယ်လောက်တာဖဖို့အံ့ဩတာတစ်ခုရှိတယ်ရန်ကုန်ရဲ့ထွက်ပေါက်ဝင်ပေါက်တွေအကုန်လုံးကိုစစ်ခွေးတွေကပိတ်ဆို့ထားတာရန်ကုန်ရဲ့ထွက်ပေါက်ဝင်ပေါက်တွေအကုန်လုံးကိုစစ်ခွေးတွေကပိတ်ဆို့ထားတာအဲလိုပိတ်ဆို့နေထားတဲ့ဂျားတွေကနေ PDF တွေကဒီ short တိုက်ဒုံးတွေကိုဘယ်လိုများတဲ့ကြလဲဘယ်လိုများတိထွင်ကြလဲဟာအင်မတန်မှတော်ကြတယ်နော်ဖဖို့တို့လူငယ်တွေ PDF တွေဒီ PDF တွေလောက်တော်တဲ့သူ
ဖုန်းတို့တမိုင်းမှာကြားတော့မကြားဘူးလောက်အောင်ဖုန်းတို့တကယ်တော်တယ်တကယ်တော်တယ်ဘယ်နိုင်ငံကမှလက်နက်တွေဘာတွေညာတွေအကူအညီမပေးဘဲနဲ့ PDF တွေဟာစွမ်းစမ်းတမန်နဲ့ကိုယ်ပိုင်ကိုယ်လက်နက်တွေထုတ်လုပ်เนาะအဲ့လိုလက်နက်တွေမအောင်မြင်ခင်မှာပဲဖဖို့တို့အဲဒါဖြစ်ပြီးတော့လက်နက်တွေပောက်ကွဲပြီးတော့ PDF တွေများစွာအသက်တွေအတွေ့အကြုံတွေပေးခဲ့ရတယ်ပေးခဲ့ရတယ်တော်ကြတယ်ဖဖို့တို့ PDF တွေမလေးစားနဲ့မနေနိုင်အခုလည်းအဲ့ဒီရန်ကုန်မြို့မှာမင်္ဂလာတုံလေရင်ကွေးကို short တိုက်ဒုံးနေခဏခဏပြစ်တယ်တကယ်ဆိုရင်အဲ့ဒီ short တိုက်တုံးတွေကိုအပြင်ကတည်ဖို့ဆိုတာမလွယ်ဘူး။ဒါရန်ကုန်မြို့တွင်းထဲမှာပဲဒါသူတို့တီထွင်းတယ်စမ်းသက်တယ်ထုတ်လုပ်တယ်ဘလောက်တော်လဲ။ဘလောက်တော်လဲ။ဆိုတော့အခုတက်တွင်းထဲမှာလုံမဲ့တကြံတွေပေါ့တက်တွင်းထဲမှာတကြံတွေပေါ့မနစ်ကလှုပ်သွားတယ်လေတက်တွင်းတကြံတွေ။အေးဒီနေ့လဲအဲ့ဒီတက်တွင်းတကြံတွေကို PDF ဒီက short တိုက်တုံးတွေနဲ့ကောင်းကောင်းအပ်ခံမယ်ဆိုပြီးတော့ဒါကျညာချက်ထုတ်ပြန်သွားတာဆိုတော့ဖုန်းတို့ကပွဲကြီးပွဲကောင်းကြည့်ရတော့မှာပေါ့နော်ပွဲကြီးပွဲကောင်းကြည့်ရတော့မှာပေါ့နောက်တစ်ခုကအခုနေရာအနှံ့ပြားမှာစစ်ပစ်နေတာနော်စစ်ပစ်နေတာဆိုတော့စစ်ခွေးတွေကတကယ်မရှိတော့ဘူးမရှိတော့ဘူးဆိုတဲ့အကြောင်းကိုသူတို့ကိုယ်တိုင်လည်းဝန်ခံထားတယ်ဘသူတွေဝန်ခံတာလဲဆိုမင်းအွန်လိုင်းတို့ဆိုဝင်တို့အောင်လင်းတွေတို့ကိုယ်တိုင်ဝန်ခံတာဒါဒီကနေ့ဆိုရှယ်မီဒီယာပေါ်ကသတင်းကတက်သေးပဲသူတို့ဘလို့ဝန်ခံတာတလဲဆိုရင်သူတို့မှာကြီးတက်အင်ဟာအင်မတမနဲပါသွားရင်မရှိတော့ဘူးအသေးထွက်တည်းကလည်းတောင်းနေကြည့်တယ်ကွာတဲ့မနေဘူးတဲ့အာစီရီယံလို့အရှင်ထွက်တဲ့ကောင်တွေကလည်းတောင်းနေကြည့်တယ်ကွာမနေဘူးနော်ရှမ်းပြည်နယ်နတ်ဆန်ဂရင်းတရားစေယုံတွေမန္တလေးစေယုံတွေနေပြည်တော်စေတို့ရန်ကုန်မင်္ဂလာတေစေယုံတွေမှာလဲဟာခြေကျိုးလက်ပြက်တွေဂျိုကျိုးနှရွက်ပက်တွေစစ်ခွေးတွေဒဏ်ရာရတွေမနေဘူးကွာစေယုံတွေမှာမဆန့်လို့ကျမ်းပြေပေါ်မှာဖျားခင်းမိထားရတယ်အဲ့ဒီကျမ်းပြေပေါ်မှာဖျားခင်းမိထားလို့မဆန့်လို့တောင်မှအပြင်တွေတစ်ပင်အောက်တွေတစ်ပင်အောက်တွေဝေဟန္တာတွေမှာဖျားခင်းမိထားရတယ်ကွာစေယုံစေကန်းတွေမှာစစ်ခွေးတွေမနေဘူးအဲ့တော့သူတို့မှာကြီးတဲ့အင်အားဆိုတာမရှိတော့ဘူးဒါတောင်မှတနိုင်ငံလုံးကတိုင်းရင်းသားတွေမတိုက်သေးလို့နော်ရှမ်းပြည်နယ်မြောက်ပိုင်းသာကောင်းကောင်းကြီးစစ်ရေးကိုဖော်ဆောင်လိုက်ပဲဆိုရင်စစ်ခွေးတွေပြာရခတ်သွားပြီပြာရခတ်သွားပြီဒါတောင်မှတနိုင်ငံလုံးအိုးအိုးကျကျစစ်မဖြစ်သေးလို့အဲ့လိုတနိုင်ငံလုံးအိုးအိုးကျကျစစ်မဖြစ်သေးတော့တော့မှအခုမင်းအောင်လိုက်စစ်တဲ့ထဲမှာကြီးတဲ့အင်အားမရှိတော့ဘူးဆိုတာကိုသူတို့ကိုယ်တိုင်ဝန်ခံလိုက်တယ်မင်းအောင်လိုင်းတို့စိုးဝင်းတို့အောင်ဝင်းတို့ကသူတို့မှကြီးတဲ့အင်အားမရှိတော့ဘူးအိမ်မှာတော့နေပါနေတယ်အဲ့ဒီအတွက်ကြောင့်ရေတက်တွေလေတက်တွေမှာရှိတဲ့စစ်ခွေးတွေကိုကြီးတက်ကိုပြောင်းမယ်ဟောလေတက်မှာရှိတဲ့စစ်ခွေး36ကောင်အဘိုးကောင်နေလေတက်မှာရှိတဲ့စစ်ခွေး36ကောင်အဘိုးကောင်နေအဲ့ဒီကောင်တွေကိုအခုရှေတန်းပို့ကွာတဲ့အခုလေတက်ကကောင်တွေရှေတန်းရောက်ပြီးသေရတော့မယ်မကြခင်ဖော်ကားကြီးပေါ်မှာစောင်းနီလေးတွေပေါ်မှာမကြခင်သေကြရတော့မယ်လေတက်ကကောင်တွေရေတက်ကကောင်တွေလည်းမကြခင်ရှေတန်းမှာဖော်ကားတွေပေါ်မှာစောင်းနီလေးတွေပေါ်မှာသေကြရတော့မယ်